ါပါကျွန်တော်တို့ဂီတာမပါဘဲနဲ့လေ့ကျင့်လေးတွေဖြစ်ပါတယ် finger style လေ့ကျင့်ကြအောင်ဟောဒီဂီတာကိုနေရာတကာယူသွားလို့မရပါဘူးအဲလုပ်ငန်းခွင်တို့မိမိသွားတဲ့နေရာတွေကိုယူလို့မရအောင်အိမ်မှာပဲတီးလို့ရမယ်လေအဲ့ချိန်မှာဒီ finger ကိုကျွန်တော်တို့အားတဲ့ချိန်လေးတွေမှာလေ့ကျင့်လေးဖြစ်ပါတယ်ဂီတာမပါဘဲပဲပေါ့1 2 3 4 bevelet bevelet ကလေးတွေတင်ညာတွက်လက်မှာဒါလင်းကော်လေးတွေပြောင်းအောင်ရွှေ့ရမယ်တချင်းလေးတွေဆိုးလို့ရမယ်မြန်ဆန်မယ်ပေါ့အဲနောက်ကြရင်ကျွန်တော်တို့ scale တွေတီးမှာပေါ့ချက်မှာပေါ့ major တွေ minor တွေချက်မှာပေါ့အရေးကြီးကဒီ finger လက်ချောင်းလေးတွေတွက်တွက်လက်လက်ဖြစ်ဖို့လိုတယ်အောင်ညာဘက်လက် pattern လေးလေ့ကျင့်ကနေကျင့်ရမယ်နှစ်ခုတွဲကျင့်ရမယ်အပထမဦးက finger လေးတွေကျင့်ကြရအောင်ဂီတာမပါပဲပေါ့နော်မင်္ဂလာပါဒီမဲ့မိမိရဲ့ဒါဘယ်ဘက်လက်ဖြစ်ပါလဲလက်ထိတ်ကလေးတွေကိုခုံပေါ်မှာအဲ့ဒါမျိုးတင်လိုက်ပါလက်မထောက်ထားပါရလက်ဖနှောင်းလေးလွတ်ထားပေးပါနော်လက်ညှိုးပေါ့နံပါတ်1လက်ကိုစပြီးတော့ခုံပေါ်မှာကစားပေးပါလက်ကလေးတွေကိုခွဲပေးပါစုစုလေးတွေမလုပ်ပါနဲ့ရသလောက်ကားပေးထားပါအဲလက်တန်းလေးလက်ကြီးဆိုင်အဲရှင်းသားလေးမှာအလိုလေးတိုးထားလက်ကလေးတွေအမီဖြစ်နေရမယ်လက်ညှိုး1 number 1စခောက်ပြီးဒီနေ့3 4 5 7 7 7 3 4 5 5စသည်အပြင်20အစိတ်မိမိနိုင်တော့ဒီ3ချောင်းအငိမ့်3ချောင်းအငိမ့်နေရမယ်မငိမ့်ဘူးဆိုဖိတာခောက်ပေါ့လက်ကနောင်းတော့ဒါညောင်းရင်နားဟုတ်တယ်လေညောင်းရင်နားပေါ့ပြီးရင်ကဒီဒုတိယလက်လက်ကလေးကိုခောက်အဲဒီတော့ပေါ့တင်းဒီ3 4 5 6 9 10 9 10အားစားရစေ20 30 40 50ဒီနာဒီလက်ကလေးခေါင်းနဲ့ဒီ3ချောင်းငိမ့်နေရမယ်ဒီ3ချောင်းငိမ့်နေရမယ်မငိမ့်ဘူးဆိုဖိတာနောက်ကျရင်အလွတ်ရသွားလိမ့်မယ်အခုလို့ပြီးရင်လက်ကလေးတွေကားပြီးလာပြီးဒီတတိယလက်လက်ချောင်းလက်တကြွယ်လေးနံပါတ်3 finger လေးခောက်ပြီးပါအဲ့လက်ကမယုံနိုင်ဘူး nature finger ဆိုရင်အဲ့လိုဒီလိုလက်ကလေးနဲ့မပေးဒီ1 2 3 4 5 6 9 10 9 10ဒီ3ချောင်းအငိမ့်မပေးချိန်မှများတော့မပေးကြာတော့ဒီလက်ကဘာဖြစ်လာမလဲအဲသူအဲ့လိုကစားသွားနေမယ်လက်ကောက်ဝတ်လေးကိုခုံပေးထားပါနော်ဒီလက်ကောက်ဝတ်လေးကိုခုံပေးထားပါနော်ခုံပါမလေးဒီလိုအနေထားလေးပေါ့ဘေးတိုင်းကြည့်တော့အဲဒီလက်လေးကိုကစားပေးပါ1 2 3 4 5 6 9 10 9 10မရဘူးသူဒီလက်လေးနဲ့မပေးချိန်ပါများစွာမပေးရတယ်မရဘူးမရှိဘူးအဲနောက်ဒီလိုလေးကစားနိုင်သွားလိမ့်မယ်အဲညောင်းရင်နားပေါ့အချက်40 50လာပြီလက်တန်းရမလားကစားကြည့်ရရင်ကစားမရရင်ဒီလက်လေးမပေးဟောဒီလက်တန်းလေးလည်းသူပါလဲရုံးနိုင်ကန်နိုင်ရောလက်ဆင်1ဖြစ်ပါလေfinger lesson 1 without getter ပေါ့ getter မပါဘဲနဲ့လေ့ကျင့်နေပေါ့နော်ဒုတိယချင်းပြန်ပြောပါဦးမယ်မိမိသွားတဲ့လုပ်ငန်းခွင်မှာမိမိရဲ့အလုပ်စပွဲမှာအားတဲ့ခါလေးတွေမှာလက်ကလေးတွေခောက်ပေးပါအဲ့ဒါမှာမိမိရဲ့အလုပ်ပြန်လာပြီဟလာအိမ်ရောက်ပြီဆိုရင်ဒီ getter ကိုကျင့်လိုက်ရင်ခဏပဲဥပမာတနေ့ကုန်လောက်ကဲပြီညနေကျတော့မှဒီ getter ဆွဲကျင့်တော့အဆင်မပြေတာညားတယ်လေပြေစေချင်တာပေါ့နေခင်းလေးလက်အလုပ်လေးမှာမိမိလက်ကိုကစားမယ်lesson 1ကိုဒုတိယတစ်ကြိမ်ပြပါမယ်ပြီးရင် lesson 2ကိုပြပါမယ်ဒုတိယတစ်ကြိမ်လက်ထိတ်ကလေးတွေဒီကိုခုံပေါ်မှာတင်မယ်လက်မလည်းတင်ထားမယ်တိတ်ကလေးတွေကွေထားမယ်လက်ကိုခုံထားပေးပါဩဒီလိုအနေထားဖြစ်ရမယ်ဘောင်းကွာကတတိရင်ဒီအနေထားလေဒီအနေထားကိုကဒီအနေထားယူလိုက်တာပါဩကျုံတို့ပြောပါဦးမယ်ဒီ method တွေက move by lesson တွေဖြစ်ပါတယ်ဒါပေမဲ့ line တင်ပေးပါတယ်ဒီကတတင်နာအကောင်းဆုံးရရလေးတွေကိုလိုင်းကိုမကြမကြတင်ပါလေအတချို့ကမေးတယ်အကုန်မတင်ဘူးလားတဲ့အဲ့မေးတဲ့လူကကျွန်တော်ထမင်းမကျွေးနိုင်ဘူးလေဘယ်သူကတင်နန်းတက်တော့မှာလဲအဲ့ဒါမျိုးမညာမတာမေးတဲ့လူကလည်းရှိသေးတယ်စိတ်မဆိုးပါဘူးသူနားမလဲလို့မေးတာပါအကုန်တင်အောင်တင်လို့မဖြစ်ပါဘူးဒစိတ်တေသာလေးတွေတင်ပေးပါတယ်အလောက်လေးတွေနဲ့ကျင့်ရင်လည်းလက်ကလေးတွေတက်ပါတယ်တဲ့နော်အဲတချို့နေရာလေးတွေမှာဖြည့်ပြီးတော့နားလေပြပါကြည်အောင်ကေတာဒီလိုတည်တယ်ဒီတိုင်းတင်မယ်ဟုတ်ပြီခောက်ပြီ
ဒါရှိရမြင်ရတဲ့အနေဒါဒါပေးတဲ့အနေဒါကိုရတယ်တော့ခေါက်1ပြီးရင်2ခေါက်ပေးအားရင်ဘာမှမဖြစ်ဘူးညောင်းရင်နာအဲ20 30 40 50 60 70 80ပေါ့စားရပြန်သွားပေါ့ပြီးရင်ဒီနံပါတ်3လက်မရရင်လက်ဒီလက်လေးနဲ့မှပေးဒီ1 2 3 4 5 6အဲ့မှပေးနောက်ကျဒီလက်ကသူ့အတူယုံနိုင်တွားလိမ့်မယ်အဲ့ဒီလက်ကိုများများကျင့်ပေးပါကျွန်တော်အင်မတန်အရေးကြီးပါလေလာပြီလက်တန်းဩဒီ1 2 3 4 5ခွဲထားလို့မရရင်နည်းနည်းလေးစုပေးလိုက်စုပြီးကျနောက်ကဖြည်းဖြည်းချင်းခွဲသွားပထမစူးစူးလေးကျင့်နောက်ကျတော့ခွဲခွဲဝါကျင့်ပေါ်လက်တန်းလေးဒီ၃ချောင်းအငိမ့်မယ်နော်ပြီးွားပြီ lesson 1 lesson 2 နှစ်ချောင်းတွဲဖြစ်သွားမယ်1 2ဒီဘက်နှစ်ချောင်းအငိမ့်အတက်ခောက်ပြီးပါအတက်ဒီ1 2 3 4 5 6 7 8ရေသွားပေါ့ချက်90 80နော်ပြီးရင်2နဲ့3ဒီနှစ်ခုအငိမ့်မငြိမ်မှုတော့ဖိထားပေးဒီလက်နဲ့ဖိထားပေးဒီ1 2 4 5 6 7 8 9 10 11 12 13 15 16အရေးကြီးတာဒီ2နဲ့3နဲ့ခုံမမှာပါလဲကစားနေဘူးလို့လေဒါပဲဘယ်သူဘာပြောပြောဘီယုံမဆိုင်နဲ့ကို့အလုပ်ကို့မမှန်လေးလုပ်သွားအားရင်ရပြီရပြီဆိုတဲ့အခါပါလဲ3နဲ့4ဒီ2ချောင်းအငိမ်ကစားပေးပါအေး9 6 9 8 9 10 11မရရင်အကောင့်ကစားပေး13 14 15အဲစသည်အပြင်လက်ကလေးတွေအဲ့လိုတွေးပုံရကာကာပေးကတားမှာတင်လက်ကလေးတွေပြောပြောင်းနေရောနောက်ပထမစကလေးတွေဖိပေးဘာမှမဖြစ်ဘူးတရက်ပဲနားတယ်နောက်မနာဘူးလာပြီ lesson 3နံပါတ်3ပေါ့နံပါတ်3မှာ1 3 1 1 3တချောင်းကျော်ကြည့်အောင်1 2 3 6 7 9 10 11ကိုရေးသွားပါကိုလုံးနိုင်တယ်လို့လေးပေါ့ပထမ15နဲ့20ဖြစ်မယ်20နဲ့30ဖြစ်မယ်30နဲ့80 80 90ဖြစ်သွားမယ်အော် 1 3ဒီလက်ကငြိမ်နေရမယ်မငြိမ်ရင်ဖိထား Okay ရပြီတခါ2 4လက်နံပါတ်2 4လက်နံပါတ်2လက်နံပါတ်4 2 4လက်အိုက်တမ်ကစားပေးပါလို့နော်အဲတချောင်းကျုံရေဘောပေါ့အဲ့ဒီနီးနဲ့ finger လေးတွေကိုခုံမမကစားပေးတရက်က2ရက်2ရက်က3ရက်အလွတ်ပေါ့လုပ်ငန်းတွေမှာအားရင်ခုံလေးတွေကိုမှခောက်ခုံခောက်ပုံနဲ့အလုပ်တွေတော့လာအောင်မှာအကေတာဝညလေးကြောင်းအကေတာဝတင်လိုက်ကော့တေကန်လေးပြောင်းကြည့်လိုက်လက်ကလေးတွေနှစ်နဲ့သုံးချောင်းဒီလက်ကိုထည့်ကတ်ထား꿰ထားသဘောတကူပြောတာတင်ထောက်ကူပစ္စည်းဈေးရန်ကြည့်တဲ့ရေတံမှုထဲမှာနှစ်နဲ့သုံးကိုထည့်꿰ထားဆို1 2တော့မရဘူး1 2ပါထည့်꿰နှစ်သုံးပါထည့်꿰ရေးကြည့်ရကျွန်တော်တို့ရဲ့ဒီ nature friend ကပြင်မဖြစ်မှာအတချို့ကတဘာဝကလက်ကလေးတွေပျော့ပြောင်းနေလေအဲ့တော့ကျွန်တော်ကတည်းကတင်ရတယ်လွယ်ကူရပေါ့အဲ့သူတို့လည်းလွယ်ကူရဲ့အဲ့ကျွန်တော်တို့အမျိုးအစားလက်တွေကနွားတက်တဲ့လက်တွေဆိုအလိုကျင့်ရမယ်နော်ကျင့်ပေးပါအဓိကနံပါတ်3လက်ကိုပြောချင်ပါတယ်ကြည့်အောင်ပါနံပါတ်3လက်လေးကိုဒီလက်လေးနဲ့မပေးပါလေချိန်ပါများစွာနော်နှစ်ချောင်းတွဲဆိုလဲနှစ်ချောင်းတွဲလေးမပေးလက်တန်းလေးနဲ့1 2 3ရေးပေးအဲ့ပြီးသွားပြီနောက်တစ်ခါတော့မယ် lesson number 4လက်ညှိုးရှေ့ထုတ်မယ်နံပါတ်1ကိုရှေ့ထုတ်မယ်နံပါတ်2ကိုအနောက်ပို့ဒီ1 2 4မြောင်ချင်း5 6လက်ကလေးက4ချောင်းရှိတာလေမြောင်ချင်းရမှာပေါ့ဟုတ်တယ်မလားစံတရားပညာရှင်တွေ KV ပညာရှင်တွေတီးသမားတွေကြည့်လိုက်လက်10ချောင်းချင်းရတာသူတို့မှလက်10ချောင်းအင်မတန်မှကျွန်တော်တို့လေးစားတယ်အဲမချင်နိုင်ဘူးကျွန်တော်4ချောင်းတော့တိုင်နေပတ်နေတာအဲအဲ့တော့မလို့4ချောင်းလေးတော့ချင်းရမယ်လို့နော်စံရပညာရှင်တွေလက်စေကြောင့်ကျင်နေတာပဲကြည်အောင် lesson 4ဒီလိုနဲ့ခုံတာပေါ့နော်အဲဒီလိုခုံတာအဲလက်ညှိုးလေးရှေ့ကိုထွက်ရင်ဒီကောင်နောက်ဆုံး1 2 3 4အဲဒီဝအဲမြန်တဲ့မြောင်ကျင့်သွားစီလိုနောက်ဆုံးလေးကို1 2အပိုင်းကျင့်ဘာမှမဆက်လာနဲ့
ကဒါသီယိုဒီတွေမှုတွေအိုင်ယိုနီယာနေဒိုရီယာနေဖရီဂျီယာနေခဏဖယ်တာဒီလက်မမြန်ဘာမှလုပ်လို့မရဘူးစာသမားဖြစ်သွားလိမ့်မယ်စာအုပ်တွေဖတ်ပြီးရှောက်ပြောနေတဲ့လူအများကြီးမြင်မှုတယ်ကဒါပြလိုက်အောင်စီစီတီးတယ်ကြည့်အောင်နှစ်နဲ့သုံးဒီတိုင်းပဲရှင်းပေးပါအဲ့တိုင်းဟိုလေငါအားရင်ဒါပဲကျင့်နေအဲ့လက်နှစ်ချောင်းအဓိကကျွန်တော်တို့ဒုက္ခပေးတာတစ်ချောင်းသွားရင်နောက်တစ်ချောင်းကဆွဲထားတယ်ဩတော့ကတတီးတဲ့ရှိတဲ့လူလဲဒါလေးကိုကျင့်လိုက်ပို့ပြီးတော့လက်ကလေးတွေကသင်ညာသွားပါလိမ့်မယ်လို့အကြံပေးတာပါเนาะအဲနှစ်သုံးပြီးတော့တခါသုံးလေးရှေ့လာနောက်ဆုံးဩဒီနှစ်ခုကထောက်ထားမှာเนาะထောက်မထားလို့မရအလွတ်သွားခိုင်းတာမဟုတ်ဒီနှစ်ခုကိုထောက်ထားအဲအမကတောင်းမကိုလို့တလို့ကြည့်လို့ရမယ်ကတကော့ကင်နာတော့ကာကြီးခါဝေးပဲခေါင်းနဲ့ကိုထဲ့အမြင်နဲ့ကျွန်တော်ကော့ကင်နာနောက်ကြတာတို့နှေးတာတို့ဒါတွေကခေါင်းနဲ့မထဲ့နဲ့အေးစီစီကျင့်ပေးပါအဲဒီဘက်လက်လေးဒီဘက်လက်လေးကိုပို့ပြီးကျင့်ပို့ပြီးကျင့်ပေးပါတို့နော်ဒီနေ့တော့ဒီအဲကျင့်ပေးအားလုံးပြီးရင်ဖင်ငါချင်းရတာအဆင်ပြေတော့ပါပြီ။ဖင်ငါချင်းရတာအဆင်ပြေပြီဆိုရင်ကတောင်မှာညနေကျရင်ချင်းလိုက်တော့ဟုတ်တယ်နော်။အဲကတောင်မှာချင်းလိုက်တော့အဆင်ပြေသွားပြီ။နေကင်းမကြလက်ကလေးတွေဖင်ငါချင်းလက်ကလေးတွေခွဲဆစ်ချိုးအဲ့လိုနင်းနေအပိုင်းကတတီနီအပိုင်း128နဲ့မှာတရား28မှာကေတာမပါဘဲနဲ့ဖင်ငါလေ့ကျင့်နည်းကိုယူပါအဲ့ဒါကျွန်တော်ရဲ့မိုဘိုင်းလက်ဆင်ဖြစ်ပါတယ်ကျွန်တော်ရဲ့ကိုယ်ပိုင်းလက်ဆင်ဖြစ်ပါတယ်မင်္ဂလာပါ